တင်လက်ဝါးတွေကလုံးဝလှုပ်ဆမ်းမရှိဘူးအဲ့လိုစီးတဲ့ကျူးပြီးစီးကျူးပြီးဆိုကျွန်တော်ခုနပြောလို့ပေါ့ဟို heavy ဖြစ်ပေါ်ကျူးတာပေါ့မင်းကမင်းခိုင်မှာတော့ခက်ပြီအဲ့စီရတယ်မထည့်ရပါပုံချက်တဲ့ခါကျဘယ်လိုလုပ်သူတို့ခေါ်ရရများတယ်ဟာလာတော့ကျွန်တော်